Alo me, mingla wa khmyar. Chanaw ji kine jaw amyo da pinya win sia ji upho cha yee ta de ko jwe wutu mya de ga akha me ko li than chin yi acho college chaung da ti yaw jwet chin so ye wutu lo li ko phat pya pe chin ma de. So yo alo me chanaw ne ju ju lai ba khan sa na sin pe ba aw lo taung so ba ya si. Akha me ko li than chin yi acho college chaung da ti yaw jwet chin. Long kae daw 6 nin khan ga ကျွန်တော်ဒီမြို့ငယ်တစ်ခုတို့အမျိုးသားကြောင်းစစ်ရန်တွားရဤ၎င်းမြို့တို့မိရထားစိုက်လျင်ကျွန်တော်ဤတငယ်ချင်းတပိတ်မှောက်ကျောင်းသားဟောင်းဆရာကြီးသည်လာ၍ဂျုံနေသည်ကိုတွေ့ရဤဗုဒ္ဓအနည်းတွင်ကပ်၍ကျွန်တော်ဤရင်းနှီးသောမိတ်ဆွေတစ်ယောက်နေသည်ကိုခဏမျှကြွေလိုသည်နှင့်တငယ်ချင်းဆရာကြီးအားကျွန်တော်ဤပစ္စည်းများနှင့်တွားနေရန်ပြောဆိုလွှတ်လိုက်ဤအဆိုပါဗုဒ္ဓအနည်းရှိမိတ်ဆွေနှင့်စကားသမီးပြော၍အကြံကြားပြီးနောက်ဆရာကြီးအိမ်တို့သွားတော်မူဟုဘုရားအနီးကပင်ဖြတ်၍လာခဲ့ရာဘုရားယုံအကျွမ်း၌တည့်ရစွာဝစ်ဆင်၍တနာကမတငယ်ကျောင်းသားရွယ်တယောက်ကိုတွေ့မြင်ရ၏၎င်းမှာတယောက်တည်းလိုပင်ကြံရိတ်ခဲ့ရာမျက်နှာမကြည်မသာတစုံတယောက်ကိုသို့မဟုတ်တစုံတရာကိုမကြည်မချမ်းစိတ်လက်ဆိုးနေဟန်ရှိ၍တပြည့်တောက်တောက်နှင့်ဟိုလျှောက်ဒီလျှောက်ပြုတ်နေသည်ကိုတွေ့ရ၏ကျွန်ုပ်သည်လည်းမနေတတ်သည်နှင့်မောင်ဘာဖြစ်လို့လဲဟာမပြောပါနဲ့ဗျာကောလိကျောင်းပိတ်လို့ပြန်လာတယ်အင်ကိုစာရေးချတာဘသူမှလည်းလာမကြိုကြဘူးအခုဒီမှာကွာကြနေရတာပေါ့နေပါဦးမောင်ရဲ့ဘသူမှလာမကြိုလဲဘာအပန်းကြီးတလဲအင်ကဘယ်တော့ဝေးလို့လဲအင်မဝေးပါဘူးဟိုဈေးနားတွင်ပဲအဲ့ဒါဖြစ်လဲမောင်ရဲ့ကို့ဟာကိုတွားလိုက်ကြရောပေါ့လူလာမကြိုပါကို့အင်ကို့ပြန်တာပဲဟာခမကြီးတေကွာကြတော့ကိုကျွန်တော်ကိုပါရောစိတ်ဆိုးသွားဟန်တူသည်အိမ်နီးပင်မဲ့စီးသွားစရာလာနေကြမြင်းလဲကလေးတစ်စီးဟာလဲမရလိုက်ဘူးပြီးတော့ဒီမှာတရေအိတ်တစ်လုံးနဲ့ကူလီဝေလည်းမရှိတော့ဘူးဘယ်နဲ့လုံးမလဲဗျကူလီလို့ဒီဆိုတော့တရေအိတ်ကိုကြည့်လိုက်ရအရှိတောင်တမိုက်ခန့်အနန်တောင်စုပ်လောက်မြတာရှိတော့တရေအိတ်ဖြစ်နေ၏ထို့အခါကျွန်ုပ်ကပင်ကဲမောင်ဒီတရေအဲ့အတွက်ဖြင့်ဝင်လိမ့်မနေပါနဲ့ကျုပ်ပဲဆွဲခဲ့ပါမယ်ကဲသွားတာသွားပါတော့ထိုအခါမှတငယ်သည်မျက်နာအတန်ကြည်လင်လာပြီးလျင်အေးဗျာသွားရင်လာရင်ဆွဲခဲ့ပါတော့ကျွန်တော်ကူလီကပေးပါမယ်ဟုဆိုလေ၏ကျွန်ုပ်သည်ကူလီကအကြောင်းကိုတစုံတရာပြန်မပြောပဲတရေအဲ့ကိုသာကောက်ယူ၍တတ်တတ်တတ်ပင်ဆွဲကာထိုတငယ်နှင့်မြို့ကျွင်းဘက်သို့ရှောက်လာခဲ့ကြ၏စာဖတ်သူအားပြောရန်ကြံသေးသည်ကျွန်ုပ်သည်ခရီးသွားသည့်အခါအေးအေးချမ်းချမ်းသွားတတ်သည်နှင့်ထိုအခါကပိုးချပေါက်လုံးကြီးအနွမ်းကိုဝတ်၍ပင်နီရှယ်အင်ဂျီတပတ်နွမ်းကိုလက်ပင်လက်လျွေမျက်နှာတုပ်ပေါ်ဟာကိုခေါင်းတွင်ထူထူပတ်ခါဝတ်ဆင်လျက်ရှိ၏ဖနက်မှာလဲပိန်တန်းဖနက်မြတာဖြစ်၏တို့ကြောင့်လဲထိုတငယ်သည်ကျွန်ုပ်အားကူလီငှားရန်အာမနာခြင်းဖြစ်ဟန်တူသည်နှစ်ယောက်သားလာခဲ့ကြရာကျွန်ုပ်ကစ၍မောင်ကောလိကြောင့်နေရပေတန်းရောက်ပြီလေအင်္ဂလိပ်လိုစီနီယာ ISC ခေါ်ရဲဗမာလိုတော့ဟိုတင်အဲစနေတန်းဆိုပါတော့ဗျာဟင်ရောက်လာပါဗကောနို့နေပါဦးမောင်ရဲ့အဲ့ဒီစနေတန်းရောက်တော့ဘာတွေတင်ရတလဲကွင်အများကြီးပါဗျာအထူးကတော့ Advanced English ဆိုတာတင်ရတယ်ဗျာမောင်ဟာကအင်္ဂလိပ်လိုကိုဗမာလိုလဲပြောအောင်မှာပေါ့ပမာလိုမလွယ်ဘူးဗျနေအောင်နေအောင်ဟိုတဲ့အဲရှေ့ရောက်တော့အဲပုံမူရွေးဖြစ်တော့ဟာဒါလည်းမဟုတ်သေးပါဘူးလေဟိုတဲ့လွယ်လွယ်ဆိုကြပါစို့ဗျတိတ်ခတ်တဲ့အင်္ဂလိပ်စာဆိုပါတော့အဲအဲကောင်းပါရဲ့နို့မြန်မာစာများကောမသိရဘူးလားကွယ်ဘာမီးစ်လားခမရမြန်မာစာပါခက်လို့လေဗျကျွန်တော်တို့ကောလိပ်မှာအရေးတကြီးမသိမှာဘူးစာမကြည့်ဘဲနဲ့ပတ်နိုင်ပါလေဗျာအလကားအတုံးလည်းမကြလာပါဘူးဒါဖြင့်တီးပြင်ကိုဗာများသင်ရသေးတယ်လေတီးပြင်တစ်ခုက chemistry ဆိုတာသင်ရတယ်အဲ့ဒါကမြန်မာလိုရှိမှမထင်ပါဘူးဟိုတင်းဆိုပါတော့ဗျာအဲတက်ခွဲပညာဆိုပါတော့ဘယ်အရာတစ်ခုဟာဘယ်ကျဲဘယ်တက်များပေါင်းစပ်ပြီးဖြစ်နေတယ်ဆိုတာတွေလည်းပါလေဗျာဥပမာဗျာရေဆိုတဲ့တက်ဟာဘယ်တက်ဘယ်တက်များပေါင်းစပ်လို့ဖြစ်တယ်ဆိုတာသိရတယ်ဗျ။အိုးတဲ့နေရာကြပါလား။ပြောစမ်းပါဦးမောင်ရေ။ရေထဲမှာဘာတွေ
ပါတတ်တယ်လေရေးဆိုတာ H2O ဆိုတဲ့ဓာတ်တွေကိုပေါင်းစပ်ထားတာဗျမောင် H2O ကိုဗမာလိုပြောပြအောင်မှာဘောကွယ်ဟာဗမာအကုန်လုံးကိုခမရဗမာစကားတွေနဲ့ပြောနိုင်မလဲဗျခမရဗမာစကားကလည်းအင်မတန်ဆင်းရဲတယ်ဒီလိုအထက်တန်းစကားကြီးတွေကိုဘာသာပြန်ဖို့ရှိမယ်မဟုတ်ဘူးဗျဒီတော့အကြမ်းမဲ့မှတ်ထား H က2စ O က3စအဲ့ဒီနှစ်ခုရောရင်ရေးဖြစ်တာပဲအဲ့လေဆိုပါတော့ဒီတော့ H ကဘာ O ကဘာလဲဆိုတာလဲပြောအောင်ပါပေါ့ဟာခမရတဲအမေးမြန်းထူတဲ့လူကြီးပဲဒါပေဟာတက်တဘောတွေဗျခမရတို့ကိုပြောလဲနားလည်မှာမဟုတ်ဘူးအဲ့ဒီတော့အဲ့ဒီအင်္ဂလိပ်စကားနှလုံးပေါင်းရင်ရေးဖြစ်တယ်ဆိုတာသာမှတ်ထားပါဗျနေပါဦးမောင်ရဲ့မောင်အင်္ဂလိပ်စကားလုံးတွေမပေါ်ခင်ကရေးရှိနေတယ်မဟုတ်လားမောင်အင်္ဂလိပ်စကားလုံးနှလုံးရှိမှာပဲရေးဖြစ်ရတော့မလား။အော်တဲခတ်ပါလား။ဒါကတင်ဂီတအမှန်အတားဗျ။အဲ့ဒီစကားလုံးနှလုံးရဲ့အရှိအတိတ်ပဲရှိသေးတယ်သိရဲ့လား။အဲ့ဒီအတိတ်ပဲအရှိကိုကျွန်တော် notebook ထဲမှာမှတ်ထားတယ်။အခုပါဇက်ထဲမှာတော့မရဘူး။ပြီးတော့လဲဗျ။ကျွန်တော်တို့ဆရာကအတိတ်ပဲပြောတာမရှင်းပါဘူး။ကျွန်တော်တို့နားလည်အောင်မပြောတတ်ဘူးဗျ။ဒီဆရာကြီးဟာအလကားပါဗျ။ဟုတ်ဆရာကိုလွှဲချပြီးသူ့ဇက်ကိုသူမြ мян တင်းလိုက်လေတကြီး။ "No, မောင်နုကောလိပ်မှာစားရပုံကဘလို့လဲကွင့်။"မှတ်ထားဆရာကြီးကောလိပ်ဆိုတာကိုရောက်ဖို့မှလူဖြစ်ကြုံနဲ့တာ။အနေအဆအကုန်လုံးအထက်တန်းအညွန့်စားကြီးပဲမှတ်ထား။တခါလေ New Life ရောက်သွားတာပဲ။သိရလား။အေးပါရဲ့။နာနယူနွားယူအလိုက်ခံရလား။ဟိုရောက်ရင်အောင်မယ်ပြုတ်စရာကြီးဒါတယောစရာမဟုတ်ပါဘူးခမားကြီးတို့ဟာပညာလဲမတက်ရှင်ကျေးတဲ့အင်္ဂလိပ်စကားတွေလဲနားမလဲဒါကြောင့်ခမားတို့ဗမာတွေခွာကြနေတာသိရဲ့လား New Life ဆိုတာအင်္ဂလိပ်စကားဗျအသက်အသက်အနေအဆအသက်တမျိုးကိုဆိုလိုတယ်ကြည့်လေနေရတာကကျွန်တော်တောမြို့ကလေးမှာဆယ်တန်းမှာနေရတော့ကသူစင်းရဲသားကုံတယ်သားတကြီးသားဆိုသလိုတာမညလူတွေနဲ့သာတွေ့ရကလားဗျဟိုကောလေးကြတော့အ ਨੇ ဆုံးမြို့အုပ်သားဝင်းချောက်သားအရေးပိုင်သားမင်းကြီးသားဆိုသလိုအထက်တန်းစားတွေကြီးကလားဗျအေးလေစင်ရဲသားရဲ့တာသမီးလဲနည်းနည်းပပတော့ရှိတာပေါ့ဘာဖြစ်ဖြစ်ကျွန်တော်တော့အထက်တန်းစားနဲ့မှရွေးပေါင်တာပဲကုံကုံပြောမယ်ဗျဖနှက်တောင်ကြည့်ပါလားကျွန်တော်တောမြို့ကလေးမှာနေတုန်းက10ချက်တန်15ချက်တန်အထက်ပိုမစီရဘူးခုတော့ဟော20ချက်တန်အောင်မစီရဘူးဗျနေပါဦး20ချက်တန်အောင်မစီရတာကမောင်တို့ကောလိပ်မှာဥပဒေလောက်ထားလို့လားဘယ်ကဥပဒေလောက်ထားရမှာလဲဗျခမကြီးလဲတော်တော်အားတာပဲဟိုမှာထက်တန်းစားရင်းနဲ့ပေါင်းရတာဗျခမ10ချက်တန်အစုပ်တွေနဲ့မဖြစ်ဘူးဗျလူလည်းမတိုးဘူးဗျဟဲ့လားအခုကျွန်တော်စီးထားတဲ့20ချက်25ချက်တန်တောင်မှစီးနိုင်မှဖနှက်ကိုလူဝိုင်းကြည့်တာဗျဟင်မောင်တို့ကောလေးကလူဖိုးတန်တာအရေးမကြီးဖနှက်ဖိုးတန်တာအရေးကြီးတယ်လို့နေပါကလားတဲခမကြီးအင်မတန်နှုံသေးတာကိုတော်ပါဗျာကောလေးဆိုတာကြွားဖို့ဗျကြွားဖို့လူပေါ်လူလုပ်ဖို့သိရဲ့လားအဆအဆရရထက်တန်းကြီးပဲတွားရစားရနေရတယ်ကြည့်ပါလားကျွန်တော်ဟာကောလေးကိုအသွားအပြန် second class ဆိုတဲ့ဘူးစည်းတွဲမှာစီးတယ်ခမကြီးကိုစီးတဲ့တတိယတန်းဆိုတဲ့စင်ရသားတွဲကိုဘယ်တော့မှမစီးဘူးအေးဒီ second class ဆိုတာခမားလို့စင်ရသားတွဲပြီလို့တက်သားခုံနဲ့ညက်ပတ်ပြီးချက်ဖိုးကြိုက်တာမဟုတ်ဘူးသိရဲ့လားဆိုဖာဆိုရဲမှုရတမျိုးကိုခင်းထားတယ်အောက်က spring ထည့်ထားတယ်ပြီးတော့ဓမီတွေပန်ကာတွေမှန်တွေရေတွေစုံလို့ပါပဲဗျာတခါတော့ခမားတို့ကိုစီးစေခြင်းနဲ့တခါလဲရှာလဲသွားမှာပဲပြီးတော့အဲ့ဒီဘူစည်းတွဲအခါကခမားတို့စင်ရသားတွဲအခါရဲ့တုံးစာပေးရတယ်သိရဲ့လားအဲလေတချို့ပတ်စံဝါလာတွေဟာပတ်စံပေါ်လို့စီဝေတဲ့ဘူးစည်းရွက်နဲ့သူတို့ ਨੇ တခြားစီပါဗျာဟောကျုပ်တို့လိုအင်္ဂလိပ်စာတက်တဲ့ကောလိပ်ကျောင်းသားလဲဖြစ်ရမယ်စတိုင်ကြကြလှလှပပဝတ်ဆင်ရမယ်ကျွန်တော်ဘူးစတောက်ကိုကြည်စမ်းလိမ့်ထားတာစီယိုယိုမဟုတ်ဘူးဟိုဘီလက်တို့အမေရိကန်တို့ကလာတဲ့စီမွေးတို့ကော့စမက်တစ်တို့ကိုသာလိမ့်နေပြီးတော့ပေါင်တာဆိုတဲ့အမွေးမှုန့်တို့ကြိပါရီတို့အဲ့ဓာမျိုးတွေကိုလိမ့်လို့အဲ့ဒီလိုလှလှပပကြွကြနနနဲ့ပူစည်းတွေနဲ့တော်တာဗျခမရတို့တော်တာကြီးတွေတော့အလကားပါဗျာအမဲယူနဲ့ဟင်းဦးမှအာမနာဆိုတယ်လို့မနေဘူးလားမောင်ရင်မောင်ပူစည်းတွေမစီးရရင်နေပါစေတော့ယောက်ျားဖြစ်ရတာနဲ့တနခါမျက်နှာချေပြီးတော့မလိုက်မစင်ဝင့်ဘူးမောင်ရင်အလို
ขมยาจีอตุลาบากะลาตะหลอกเปียวนี่ดาดองตะโบมะปอกตีเปโกขมยาดุเปมารีมะจีบาดาไอ้ดิโลคิมะเมคิมะสนารีจองเมน้าเลเยลาจนุดีเลเปียวเยยวีดาหนีไลอีထို့သို့နှစ်ယောက်သားလာခဲ့ရာအိမ်အနီးသို့ရောက်လာလေ၏အိမ်ဝါသို့ဝင်လျင်၎င်းတငယ်၏အမိအမနှမများနှင့်တူသောမိန်းမတစုကစူပိုင်း၍ဟောငါသားကလေးပြန်လာပြီဟောမောင်တောင်းပြန်လာပြီဟောကိုကူပြန်လာပြီအမေလည်းအခုပဲမင်းစီကစာကိုရတယ်ရရချင်းအဝတ်အစားလဲပြီးအခုဘုရားဆင်းမလို့ပဲမင်းစာကနောက်ကျနေတာကိုကွဲ့မောင်တောင်းမှာများစွာစိတ်ဆိုးသောမျက်နှာဖြင့်ဟာဗျာဒါမစ်ခမည်းတော်ဒီလိုကြီးပဲစာကိုကပြကရပေးရတာဗျရရချင်းစင်းလာပြီရောပေါ့ကြဲလှချင်းလိုက်ကြတာတဲထိုအခါအမကြီးဖြစ်ပုံရသူကမဟုတ်ဘူးကွမောင်တောင်းရဲ့မဲမဲလိုတဲ့တန်ကျိုးရိုက်လိုက်ပါလားကြဲပတ်စံကလေးသုံးမဲ့တစ်ချက်ကိုခရုဆိုင်လို့မဟုတ်ဘူးမမရဲ့တရင်ငွေကြီးကြာနေလို့အာဂျန်ဖီနှစ်ဆပေးရမယ်သိရဲ့လားပြီးတော့ပိုက်ဆံလည်းမပူဘူးဟိုတင်းရွေးရကြည်တင်းရွေးရနဲ့နှမငယ်ကဝင်တဲ့၍အဟုတ်သားပဲကိုကိုမှဘယ်တော့မှပတ်ဆံပူပူမူမူမတုံးရဘူးပတ်ဆံမာလိုက်ရင်ဟောဟိုဖေဖေကဝင်ဝင်ပြီးများတယ်ပါတယ်နဲ့ကိုင်ခုတော့ပဲနေနေသေးတယ်လေကိုကိုချစ်ချင်းလျှောက်လာရတော့ကောင်းသေးရဲ့လားဟုဝမ်းနဲ့ပလက်နဲ့ငိုမဲ့မဲ့ပြောလေသည်ကောင်းရင်ခန်းတွင်ကုတ်၍ထိုင်နေရှာတော့အဖိုးကြီးက၎င်းသားမိတစုကိုကြည့်၍မဲလိုက်သည်ကိုကျွန်ုပ်မြင်လိုက်သည်နှင့်၎င်းသားတို့အိမ်တွင်ရှေးယိုအဖိုးကြီးကတစ်ဖက်ခေဆန်သောသားမိတို့ကတစ်ဖက်ဖြစ်နေကြသည်ကိုကျွန်ုပ်ရှိမိလိုက်လေ၏ကျွန်ုပ်မှလည်းခေါင်းကမျက်နှာတုပ်ပေါ်ကိုခတ်အုပ်အုပ်ပတ်ခါတရေအိတ်ကိုအိမ်ပေါ်တွင်ချ၍အမှတ်မဲ့ထွက်သွားမည်ဟုလှဲ့လိုက်ရာအမေကြီးကမြင်၍ဟဲ့ကူလီကပေးကြအောင်လေဟုဆိုမှမောင်တောင်းသည်ပတ်စံ၌ခါအိုးဟုတ်ပါရဲ့ခေါကြီးဆရာကြီးရှိလို့နို့မဟုတ်ရင်အခက်ပဲဆိုပြီးပတ်စံတမူကျွန်ုပ်အားပေးလေသည်ကျွန်ုပ်ကအိုးနေပါစေကျုပ်လည်းခရီးကြုံတာနဲ့ကူဆွဲလာတာပါနေပါစေဆိုပြီးချွတ်ခဲ၏ထိုအခါအမကြီးဆိုသူကပိုးဒီမဦးကြီးရဲ့ထိုအခါကျွန်ုပ်ကပြုံး၍ပြန်လှည့်ကြည့်လိုက်ရာဟာဟုတ်ပါမောင်ကြီးရဲ့ဟာဟုတ်ပါဒီမကိုဟိုတင်းရဲ့ပတ်စံယူသွားပါလေဟုတ်ဆိုကပတ်စံလိုက်၍ပေ၏ကျွန်ုပ်ကလွတ်အောင်တုတ်တုတ်ထွက်ခဲ့၏ထိုအခါညီမငယ်ကရေ၍မမကလောလိုက်တာဦးကြီးရဲ့တဲ့လူကြီးတော်ဖြင့်မမနဲ့ရွယ်တူလောက်ရှိတယ်ပြီးတော့ကိုဟိုတင်းနဲ့ဟိုကပြုံးသွားတာမြင်လိုက်ကြလားဆိုသည်ပင်အမကြီးကဘာလဲကောင်းမလေးကတော်တော်ရှင်နင်းတဲထတယ်ဟုတ်ချိန်မောင်းတံကိုတန်တန်ကြားလိုက်ရလေ၏ကျွန်ုပ်ဤတငယ်ချင်းဆရာကြီးအိမ်သို့ရောက်ညစာစာနောက်နေ့ကျောင်းစေရ၏၎င်းညနေပင်ဆရာကြီးကကျောင်းဥက္ကဋ္ဌအိမ်တွင်ထမင်းစားဖိတ်ထားကြောင်းအခြားကော်မတီ3-4ယောက်ကိုလည်းဖိတ်ထားကြောင်းပြောဆို၍နှစ်ယောက်သားရေမုံချိုးအဝတ်စားလဲကထွက်ခဲ့ကြ၏ကျွန်ုပ်မှာယခုတော့ပိုးသားလုံးကြီးအင်ဂျင်နှင့်တကွခေါင်းပေါင်းပေါင်း၍အတန်တက်တက်ရရရှိသွားလေ၏ယခုအနေမောင်တောင်းသာမြင်ရပါလျင်ကူလီငားရန်အာနာဖွယ်ရှိ၏လာခဲ့ကြရာမောင်တောင်းတို့အိမ်လန်းတို့ရောက်လေသဖြင့်ထိတ်ခနဲဖြစ်သွား၏စိတ်မလုံးသည်နှင့်ယခုသွားမှဘဲအိမ်ကိုလဲဟုဆရာကြီးအားမေးရာခလလန်းရှိမောင်တောင်းတို့အိမ်ကိုပင်ပြလေသည်ကျွန်ုပ်ကဟိုက်ကွာကြကုန်ပြီဟုလှုပ်ခနဲဆိုမိ၏ဆရာကြီးကကြည့်၍ဟေ့လူဘာဖြစ်တာလဲမင်းအာဘာမှမဖြစ်ပါဘူးသွားတာသွားပါကွယ်ဆို၍ဘာဖြစ်ဖြစ်ဟုစိတ်တင်း၍လိုက်ခဲ့ရာ၏အိမ်တို့ရောက်ကြလျင်လှမ်းကြည့်လိုက်ရာမောင်တောင်းကိုရုတ်တရက်မြင်လိုက်ရ၏မောင်တောင်းသည်ကျွန်ုပ်ကိုမှတ်မိပုံရ၏ရုတ်တရက်အခန်းကျွန်းသို့ခတ်တုတ်တုတ်ဝင်သွားလေ၏မောင်တောင်း၏အမိအဖအမစသည်တို့ကကျွန်ုပ်ကိုမှတ်မိပုံမရချေကျွန်ုပ်ကူလီဘဝနှင့်ရောက်စဉ်ကအဝတ်အစားညစ်ထက်ထက်နှင့်မျက်နှာကိုလက်တုပ်ဘဝဖြင့်ခတ်အုပ်အုပ်ပစီထားသောကြောင့်၎င်းအိမ်သားအားလုံးတို့မှမောင်တောင်းကိုသာဝိုင်း၍ဂရုစိုက်ကြသောကြောင့်၎င်းကျွန်ုပ်ကိုမမှတ်မိခြင်းဖြစ်ရ၏ကျွန်ုပ်သည်လည်းအိမ်တွင်မပြတ်နေ၏မောင်တောင်းတို့အိမ်သားများကပြူးပြူးငငဧည့်ခံကြ၏အတန်ကြာလျင်အဖိုးကြီးကဟဲ့မောင်တောင်းတယောက်ကဒီမှာပညာဝင်များလာကြတယ်စကားသမီးပြောရအောင်လာလကွယ်
ခုအိမ်တွင်းစီသို့လမ်း၍ခေါ်လိုက်၏ထိုအခါသမီးငယ်ကဖေဖေကိုကိုရဲ့ဟိုဦးလေးကြီးအိမ်ကိုတဲ့အရေးကြီးလို့တဲ့ခုပဲဆင်းသွားတယ်တော်တော်ကြာမဲလို့လည်းပြောသွားတယ်ဖေဖေထိုအခါအဖိုးကြီးမှာကျေနပ်ပုံမရချင်းဒေခတ်တကူအဲ့ဝေဆောင်တွေရောက်မှထွက်သွားရတယ်လားကျွန်ုပ်ဘက်သို့လှည့်၍မောင်ရေးတားတယောက်ကောလိပ်ကျောင်းမှာထားရတယ်သူတို့ကောလိပ်ဆိုတာကအင်မတန်ထိုအခါအမေကြီးကအတိတ်ပဲပါသောမျက်နှာဖြင့်အဖိုးကြီးကိုကြည့်လိုက်ရအေးအေးသူတို့ကောလိပ်ဆိုတာကအင်မတန်ကြီးကျယ်ဆိုပေမဲ့မောင်ရေးဟုအစာတက်လိုက်လေ၏ကျွန်ုပ်ကအတိတ်ပဲကိုနားလေလိုက်ပါ၏ကျွန်ုပ်တို့လည်းစားတော့စကားစမြည်ပြောပြီးပြန်ခဲ့ကြ၏၎င်းနောက်အခြားနှမျိုးသုံးမျိုးတွင်ကျောင်းစစ်ပြီးနောက်ရန်ကုန်သို့ပြန်ခဲ့၏၎င်းနောက်9လ6လခန့်ကြာသောအခါကျွန်ုပ်သည်မောင်တောင်းကိုမေ့၍နေချေပြီးတနေ့၌ထူးထူးခြားခြားစားတဆောင်ရောက်လာ၏စားအိတ်မှစရင်စားအိုဟောင်းတစ်ခုမှဆုပ်ယူအပ်သောမြင်းကျောင်းနှင့်စားရွက်ကိုအိမ်တွင်ကက်ကြီးဖြင့်ကိုက်ညှက်၍ထမင်းလုံးကော်ဖြင့်ကတ်ထားသောအိမ်လုတ်စားအိတ်ဖြစ်၏အပေါ်ကလိပ်စာမှာရှေးလက်ရည်ဖုန်ကြီးချောင်းလက်ရည်ယူကြီးဖြင့်တိတ်တက်လှပစွာရေးထား၏ထူးခြားလာ၏ဟုဖောက်ကြည့်ရာအောက်ပါစာကိုတွေ့လေ၏မြို့နေမောင်တောင်းဤဖခင်ကစာအားဖြင့်အကြောင်းကြားပါသည်မောင်ဖိုးကြားစေတနာရိုးရိုးဖြင့်ပို့အပ်သောမေတ္တာကိုခံယူပါမောင်အကြောင်းကိုမောင်တောင်းကဖွင့်ပြော၍သိရပါပြီဟိုထမင်းကျွေးတဲ့နေ့ကသူ့ဦးလေးအိမ်ကိုသွားတယ်ဆိုတာရိုးရိုးမဟုတ်ဘူးပြေးတာသူကိုယ်သူရှက်၍မောင်နဲ့မျက်နာမဆိုင်ဝင်လို့ပြေးခြင်းပါမောင်နဲ့တွေ့ရကြုံရကတည်းကအလွန်နှောင့်တရပြီးအခုအလွန်ပြောင်းလဲသွားပါပြီမောင်ကြောင့်ကျုပ်သားအဖိုးတန်လာလေသဖြင့်မောင်အားမြည်မြကျေးဇူးတင်သည်ကိုမပြောတတ်တလို့ရှိရပါသည်မောင်နဲ့မတွေ့မီကကျုပ်သားဖြင့်ပြေးရပြီဒီသားကလေးတယောက်ကိုဘလို့ပြုပြင်ကယ်ဆယ်ရပါမည်လဲဟုတကြောင်ကြကြနှင့်နေရပါသည်ယခုမောင်ကြီးသားကယ်ပေလို့ကျုပ်သားကျွတ်ပါလေပြီအဖြစ်ကိုပြောပါရစေအောင်ကျုပ်သားပြတ်တာဟာသူ့အမေအမညမတွေကြောင့်ပဲကြည်ပါဦးမောင်ရဲ့သားကကောလိပ်ကနေပြီးငွေမှရင်30ကျပ်မှရင်အနည်းဆုံး40ကျပ်လောက်ပို့ကြတယ်ကျုပ်ကပို့မပို့ပဲရှော့ပို့ဖို့ပြောရင်သူ့အမေကရှင်ကဘာတိလို့လဲတဲ့ဟိုမှာလူထဲမှာနေရတာလူလိုနေရတာတဲ့မောင်ရဲ့အဲ့ဒီလိုမအေးလှုပ်ရှားတဲ့လူကစလိုက်ရင်ပဲအမတွေညမတွေကတခါတည်းဝိုင်းစုကြတာပဲကျုပ်ပဲနဲ့နိုင်နိုင်မလဲသူတို့ကဝိုင်းစုတော့ကျုပ်ကဘာလုပ်တယ်လဲသိလားကျုပ်ဖုန်ကြီးကြောင့်ကိုထွက်သွားလိုက်တာပေါ့ကျုပ်ကလည်းအားကိုးနေကလားမောင်ရဲ့တခါကလည်းကြည့်ပါမောင်ရဲ့မောင်တောင်ကောလိပ်ကပြန်လာလို့ထမင်းဝိုင်းစကြတော့မောင်တောင်ကဟင်းကြုံမချို့ဘူးတဲ့သူတို့ကောလိပ်မှာ12မျိုးဆိုလား13မျိုးဆိုလားအဲ့ဒီဟင်းကြုံမှချို့တယ်ကြည့်တော့ကျုပ်ကမောင်တောင်ရဲ့ဟင်းကြုံဆိုတာကပူရင်ချို့တာပေါ့ကွယ်လို့ပြောမိတာနဲ့တားကလည်းစိတ်ဆိုးပြီးထသွားတယ်သူ့အမေကလည်းကျုပ်ကိုလက်ညှိုးကောက်ကောက်ထိုးလို့ရှင်ကိုအောင်ပန်းရဲ့တဲ့ရှင်တို့ကဟင်းရွက်ပြုတ်ရည်ကိုစားခတ်ပြီးခတ်ပူပူလှုပ်တော့ကြောက်ကျုပ်သားကိုတော့အကျဉ်းမတိုက်ပါနဲ့ဆိုပြီးကျုပ်သားလေးကိုတရုတ်ခုတ်ဆွဲဆိုင်ခေါ်သွားပြီးအဲဟိုမျိုးစုံဟင်းကြိုကိုဝယ်တိုက်တဲ့ကျုပ်ကဟင်းကြိုဟာပူရင်ချိုတာပဲဆိုတာလွန်သလားမောင်ရဲ့ဟုတ်ကောမဟုတ်ဘူးလားမောင်ရဲ့ကျုပ်တို့ခေတုံးကတော့ဟုတ်တာပဲအခုသူတို့ခေတော့မပြောကြဘူးမောင်တော့ပြောရအောင်မင်းတခါကလည်းသူတို့ဘောလုံးရိုက်ကစားတဲ့လက်ရိုက်တစ်ခုတည်းဝယ်လာတယ်ကျုပ်ကမနေတတ်လို့ဘလောက်ပေးရတယ်လဲမေးကြည့်တော့ကြည်ပါဦးမောင်ရဲ့35ကျပ်တဲ့ဖရဖရကစားစရာလက်ရိုက်တစ်ခုကို35ကျပ်မောင်ရင်ကြားဘူးပါစဒီတော့ကျုံမလဲအံ့အားတင်ပြီးမောင်တောင်းရင်ငါသာဒီလောက်မိုက်တလားကွယ်35ကျပ်ဆိုတဲ့ငွေဟာနေတာမဟုတ်ပါကလားဟိုတင်းနွားမတကောင်ဘိုးလောက်ရှိနေပါပြီလားလို့ပြောမိပါရဲ့မောင်ရင်သူ့အမကအခန်းထဲကကြားတော့ထွက်လာပြီးဖေဖေကလည်းတွေ့ကြရလိုက်ပြီးဟန့်နေတာကိုစာတဲ့လူဆိုတာညောင်းနေကိုဆန်လက်ဆန်လုံးမှကျမ်းပါတယ်တဲ့ဒီတော့ကစားစရာဆိုတာဝယ်ရတာပဲဖေဖေရဲ့တဲ့ဒီတော့ကျုပ်ကအေးလကွဲကိုဆန်လက်ဆန်ဖြစ်ဖို့နင်တို့35ချက်တန်းလက်ရရမှာမဟုတ်ပါဘူးဟဲ့မေခါရဲ့ထုတ်စည်းတန်းဖန်ခုံတန်းကစားပါလားကွဲ့လမ်းလျှောက်ပါလားကွဲ့ပြေးပါလားကွဲ့
အပေါ်မှာတမိရဲ့နင်းတို့35ချက်တိုင်းရမှမဟုတ်ပါဘူးလို့ကျုပ်ကပြန်ပြောတယ်ပြောနေရင်သူ့အမေပေါက်လာပြီးကိုအောင်ပန်းရှင်ဝင်ရှုပ်ပြန်မလားတဲ့ရှင်သာနမတကောင်ကို35ချက်ပေးဝယ်ပြီးနိုးညင်ရောင်းစားပြီးတော့ကျုပ်သားကတော့ကောလိပ်ကျောင်းသားအင်္ဂလိပ်စာတက်မှုဝယ်ချင်တာဝယ်ပေးစေကုန်ကုန်ဘာဖြစ်သေးလဲတဲ့အဲ့ဒီတော့ကျုပ်ကဘာလုပ်လိုက်တယ်လဲသိရလားကျုပ်ကဖုန်ကြီးကျောင်းကိုထွက်သွားလိုက်တာပေါ့ပြီးတော့လဲသူ့သားစီကစာရောက်มาဖြင့်သူ့အမေမှာအိမ်တကာဈေးဆိုင်တကာလိုက်ပြီးပြောနေတာပဲသူ့သားပဲအတန်းရောက်ပြီးတလားတလားငွေဘလောက်ပို့ရတာကလားနဲ့စုံပါရောမောင်ရဲ့ထမင်းစာတောင်းလိုက်ခေါ်ယူရရင်ကျောင်းပိတ်လို့ပြန်လာတဲ့အခါအိမ်ကအလုတ်ကလေးများခိုင်းလိုက်ရင်ဟောသူ့အမေရဲ့အမရဲ့ကရှေ့ကကာစည်းကာစည်းနဲ့လာပါရောအင်္ဂလိပ်ကျောင်းသားကောလိပ်ကျောင်းသားများဟာလက်အလုတ်တွေအလုတ်ကျန်းတွေမလုတ်ရဘူးတဲ့ခိုင်းစရာရှိရင်သူတို့ကိုယ်တာခိုင်းပါတဲ့ကျုပ်လည်းပဲမင်္ဂလာတုတ်ပရိတ်ကြီးတရာတင်းကြုံမှစ၍မြန်မာစာအတော်အတန်တင်ခဲ့ဘူးပါတဲ့အင်္ဂလိပ်ကျောင်းသားများလက်အလုတ်အလုတ်ကျန်းမလုတ်ရဘူးဆိုတာဘယ်စံချဲမှာမှမတွေ့ဘူးပါဘူးမောင်ရဲ့လူရဲ့ညံ့ရိုးရိုးနဲ့စင်းလင်းစားကြည့်လျင်လည်းမရပါဘူးမောင်ရဲ့တခါတော့ငါလည်းမောင်ကိုပြကျင်တယ်မောင်တောင်းကိုဘူတယုံကိုလိုက်ပို့ကြတယ်လမ်းမှာမိုးရွာချလို့ရွှံပွက်ကလေးနည်းနည်းရှိတာကိုအမေနဲ့အမကမောင်တောင်းကိုပွေ့ချီပြီးတော့ကူကြတဲ့ကျုပ်ကြတော့ရှက်လိုက်တာမောင်ရဲ့ကျုပ်ဘာလုပ်တယ်လဲသိလားကျုပ်ကဖုန်ကြီးကြောင့်ထွက်သွားလိုက်တာပေါ့အဲ့ဒီလိုမောင်တောင်းပြက်စီးနေတာမောင်ကကူလီပုံစံနဲ့ဆုံးမခဲ့တဲ့နေကစားပြီးအတန်ပြောင်းလဲသွားပါပြီအရင်ကတလတရာချက်ပို့ရတယ်အခု50ချက်သာပို့ရတယ်တခါတခါသူ့အမေများအမများကပုံမို့ပို့ရင်လဲငွေကိုမတုံးမဲအိမ်ကိုပြန်ယူခဲ့တယ်။ယူခဲ့တဲ့အပြင်သူ့အမေနဲ့အမတို့ကိုလည်းအပြစ်ချင်းတရားလဲဟောလာလာသူတို့ကောလိပ်ကျောင်းသားကပြောတော့တုတ်တုံမဟုတ်ဘူး။ငြိမ့်နေကြတာပေါ့။ကျုပ်ကတထောင်ကပြုံပြုံပြီးနားထောင်နေတာပေါ့။အင်းသူတို့တော့ငါ့ဝက်လဲတာပဲလို့ကြိတ်ပြီးဝမ်းသာလိုက်တာပေါ့မောင်ရဲ့။အိမ်မှာလှုပ်ရှားရှိလျင်လဲအခိုင်းကိုစောင့်မနေသူဟာသူကောက်လှုပ်တာပဲတပြက်စီးလဲရေခက်ကစပြီးအကုန်လှုပ်တာပဲယထာတို့တမောတို့မှလဲတတိယအကျန်းကပိုမစီဘူးဖနက်များလဲ5ချက်တန်း6ချက်တန်းကပိုမစီဘူးအများအားဖြင့်တော့ခုံဖနက်တို့ပိန်တန်းတို့ကိုစီတာများပါတယ်ကျုပ်သည်ကြောင်းကန်စီရဲ့ဆောက်လှုပ်ခြင်းသီလအမြဲဆောင်လျှောက်ခြင်းစသည်ဖြင့်ဒါနသီလဘာဝနာများစွာပြုကျင့်ပါသည်ပြုအပ်တော်ကုသိုလ်ကောင်းမှုအလုံးစုံ၏အဖို့ကိုခံယူပါညအခါမေတ္တာပို့ရင်းတရားကြံကံအရာအဟံအဝေရောဟောမိဟုမိမိကိုယ်ကိုရှေးဥစွာမေတ္တာပို့ပြီးနောက်မောင်ဤနမေကိုတက်၍မေတ္တာပို့ပါသည်ပြီးမှတာမယာအိန္ဒုအိန္ဒာစသည်ဖြင့်အများအထွတ်မေတ္တာပို့ပါသည်ကျွန်ုပ်ဤလေးနက်သောမေတ္တာရိုးရိုးကြီးကိုခံယူပါလေမောင်ဤယေရှုကြည်လာပါ၏ဩကောင်းစွာကောင်းစွာချမ်းသာစွာချမ်းသာစွာငါအမတ်မထင်ပြုတ်အပ်သောအမှုတစ်ခုသည်အလွန်တာသွားလေစွာတကားဟုနှစ်ချိုက်စွာမြည်ကျူးမိ၏ဤသို့ကောင်းမှုတစ်ခု၏အရာသာကိုခံစားနေ၍လေးငါးရက်မြောက်သောတနေ့နှင့်နှစ်နာရီကျွန်ုပ်သည်အိမ်ပြတင်းပေါက်မှရက်ကြည့်နေစဉ်ခက်လက်လန်းမှတငယ်တယောက်သည်ငပြောခိုင်တစ်ခိုင်ကိုထမ်းကကျွန်ုပ်ထံသို့လာသည်ကိုမြင်ရ၏အနည်းသို့ရောက်သောအခြားသူမဟုတ်မောင်တောင်းပင်ဖြစ်နေလေ၏ကျွန်ုပ်ကပင်စီး၍အလိုမောင်တောင်းပါလားဘဲနဲ့မောင်ရင်ငပြောကန်ကြီးကိုတပင်တပန်းကြီးထမ်းလာရတယ်လေလန်ချားနဲ့ဖြစ်ဖြစ်ကိုလီနဲ့ဖြစ်ဖြစ်လာရောပေါ့ကိစ္စမရှိပါဘူးဦးရဲ့ကျွန်တော်အခုကိုလီကိုတဲမတုံတော့ပါဘူးဟုပြုံး၍ပြော၏ကျွန်ုပ်ဒီလဲရခင်အကြောင်းကိုတည်ရသည်နင်အေးဒါလဲဟုတ်ပါရဲ့နှုတ်ပေမဲ့ကာလဌာနကြည့်လို့ရပါရဲ့ကိုယ်တိုင်ပြုတ်အပ်တဲ့အခါလဲရှိတယ်ကုလီလိုတဲ့အခါလဲရှိတယ်နေရာတကာတိုင်းကိုမဆိုလိုပါဘူးခုလိုနေရာမျိုးတော့ကုလီငှားကောင်းပါလေကွယ်ဦးကိုကျွန်တော်တောင်းပန်ရအောင်လာပါတယ်မင်းတောင်းပန်စရာမလိုပါဘူးငါမှကုလီကရပြီရတဲ့သည်ထက်တောင်အများကြီးပိုရတယ်ယော့ဟောဒီမှာကြည်စမ်းဆို၍သူ့ဖခင်ထံမှစာကိုထုတ်ပြလိုက်၏စာကိုဆုံးအောင်ဖတ်ပြီးနောက်အတန်ကြာတွေ့၍နေ၏အမှန်မဟုတ်ချထူးခြားမွန်များလာသောအရာသာကိုခံစားနေသည်ကိုကျွန်ုပ်သိ၏ထိုတငယ်ဤနှလုံး၌မောမြတ်သောစိတ်ဓာတ်တို့တဖွာဖွာဖြစ်နေသည်ကိုကျွန်ုပ်သိ၏ထိုသည်နောက်
အလာဘတလာဘစကားပြောကြ၍ဂိုင်မောင်းမောင်းလဲကြောင်းတက်ရအောင်မယ်ပြန်ပြီးတော့အချိန်လဲနည်းနည်းသာရှိတယ်အတန်ဝေးတယ်အဲ့ဒီတော့ဒီလိုနေရာဒီလိုခါမျိုးမှာမြင်းရထားလေးတော့မကဘူးမော်တော်ကားနဲ့ပဲသွားရလိမ့်မည်ဟုကျွန်ုပ်ကဆို၍ထိုတငယ်ကငင်းဆန်နေစဉ်တွန်တွန်ပုတ်ပုတ်နဲ့ကားတွင်သူထဲကမော်တော်ကားဖြင့်သွားစေလိုက်တည်းဒီကနေ့ကျွန်တော်ဖတ်ပြပေးခဲ့တာကတော့အမျိုးသားပညာဝင်ဆရာကြီးဥဖိုးကြားရေးသားတဲ့ကိုကျွေးဝတ္ထုများတဲ့ကအခမဲ့ကူလီထန်းကျင်၏အကျိုးကောလိပ်ကျောင်းသားတယောက်ကျွတ်ချင်းဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးခဲ့တာဖြစ်ပါတယ်ဒီနေရာကြီးလိုက်ပါခန်းစားနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီနားမှာအဆုံးသတ်ခွင့်ပြုပါခင်ဗျာ။